YouTube channel ထောင်းတဲ့နေ့လေးကိုပြပြသွားမှာဖြစ်ပါတယ်။ YouTube channel ထောင်းပြီးတော့ video လေးတင်မယ်ဆိုရင်ပတ်စံလေးရပါတယ်။ Okay, အားလုံးပဲမင်္ဂလာပါ။ idea knowledge share ဒီမှာပြန်လေးကျေးဇူးပါတယ်။ကျွန်တော်ကတော့ ITK ပါ။ဒီကနေ့မှာတော့ပေါ့နော်ကျွန်တော် YouTube channel ထောင်းတဲ့နေ့လေးကိုပြပြသွားမှာဖြစ်ပါတယ်။ YouTube channel ထောင်းတဲ့နေ့လေးကိုပြပြသွားမှာဖြစ်ပါတယ်။ Okay, ကျွန်တော်တို့ YouTube channel ထောင်းပြီးတော့ video လေးတွေတင်မယ်ဆိုရင်ကျွန်တော်တို့ YouTube ကနေပြီးမှပတ်စံရရတယ်ပေါ့နော်။အဲဒါပေမဲ့သူကတော့တတ်မှတ်ချက်လေးတွေရှိပါတယ်။အဲဒါလေးကိုကျွန်တော်နောက်ဆုံးပိုင်းမှာကျွန်တော်ပြပြသွားမှာဖြစ်ပါတယ်။ဆိုတော့ပထမဆုံးအနေနဲ့ကတော့ကျွန်တော် YouTube channel ထောင်းတဲ့နေ့လေးကိုတခါလေးပြပြသွားမယ်။ဟုတ်ကဲ့ပါ။အဲ YouTube channel ထောင်းမယ်ဆိုရင်ပထမဆုံးလိုအပ်တဲ့အချက်လေးတွေကျွန်တော်ပြပြသွားမှာဖြစ်ပါတယ်။အဲဒါကဘာလဲဆိုတော့ကျွန်တော်တို့ Gmail ပေါ့နော်။အဲ Google Gmail account တစ်ခုလိုအပ်တယ်။အဲမိတ်ဆွေတို့ Gmail account မဖွင့်ရသေးဘူးဆိုရင်Gmail account မဖွင့်ရနိုင်ပါ။အဲကျွန်တော်ဒီကျွန်ရဲ့ channel မှာလည်းတင်ပေးထားတယ်ပေါ့နော်။အဲကျွန်တော်ဒီကျွန်ရဲ့ TV သားသူတွေလည်းများမယ်ပေါ့နော်။ဟုတ်ကဲ့ပါ Gmail account ရှိပြီသားဆိုရင်YouTube ကျွန်တော်က YouTube စပြီးသုံးလို့ရပြီပေါ့နော်။အဲဒါဒီမှာစပြီးကြည့်မယ်ဆိုရင်ဒါကျွန်တော်တို့ YouTube ကိုစပြီးသုံးနေပြီ။အဲဒါကိုမှကျွန်တော်YouTube channel တစ်ခုထောင်းမယ်ဆိုရင်တော့ကျွန်တော်တို့ဒီထိတ်တောင်းလေးပေါ့နော်ကျွန်တော်ဒီ logo လေးကိုတစ်ချက်လောက်နှိပ်လိုက်မယ်ပေါ့နော်။ အဲနှိပ်လိုက်ပြီးနှိပ်လိုက်မယ်။နှိပ်လိုက်ပြီးတော့အဲ့ကျွန်တော်ဒီမှာ your channel ဆိုပြီးရှိရယ်ပေါ့နော်။ကြည့်အဲ့ your channel ဆိုတာလေးကိုတစ်ချက်လောက်နှိပ်လိုက်မယ်ပေါ့နော်။ကျွန်တော်တို့ဒီ your channel လေးနှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ name ဆိုတာရှိမှာပေါ့နော်။name ရှိမယ်ကျွန်တော်ဒီမှာ logo လေးထည့်လို့ရမယ်ပေါ့နော်။အဲအဲ့ဒါပြီးကျွန်တော် create channel ဆိုပြီးနှိပ်လို့လေးရမယ်ပေါ့နော်။အဲ့ဒီမှာကျွန်တော်တို့က name လေးပထမဆုံးစပြင်မှာဖြစ်တဲ့အတွက်ကျွန်တော် YouTube channel name လေးကိုပေးစုတော့ကိုယ့်အကိုရေးကြပါတော့။အဲစလုံးကြီး90 ထိတော့ရေးလို့ရတယ်လို့ပြောထားရပါတော့။ဟုတ်ကဲ့ပါကျွန်တော်ကတော့ IDK ယူကျူ channel မယ် OU TUBE ပေါ့နော်။အဲ TUBE လို့ကျွန်တော်ရေးချလိုက်မယ်နော်။ယူကျူ channel ဆိုပြီးကျွန်တော်ကအဲ IDK ယူကျူ channel ဆိုပြီးကျွန်တော်ကကျွန်တော်ရဲ့ channel name အဲနေလေးရပြီဆိုရင်ကျွန်တော်တို့ကနောက်တစ်ခုလိုအပ်တာကတော့ကျွန်တော်တို့ကလိုဂိုထည့်လို့ရမယ်ပေါ့နော်။အဲလိုဂိုလေးထည့်လို့ရမယ်။အဲမိတ်ဆွေတို့ကလည်းလိုဂိုလေးကိုကိုယ့်အစားကလေးကလုပ်ရင်လည်းလုပ်လို့ရင်ဒီတိုင်းလေးထားမယ်ဆိုရင်ပေါ့သူ original logo ကြီးပဲပါလာမှာပေါ့နော်။အဲကျွန်တော်တို့ကစကလေးကျွန်တော်တို့ဒီလိုဂိုလေးတစ်ချက်လောက်နှိပ်လိုက်မယ်။အဲနှိပ်ပြီးသွားရေဆိုရင်ကျွန်တော်တို့ဒီအောက်ကကျွန်တော် choose from food you are photo ပေါ့နော်ဒါလေးတစ်ချက်လောက်နှိပ်လိုက်မယ်ပေါ့နော်။ကဲဟုတ်ကဲ့ပေါ့နော်အဲဒီမှာမှကျွန်တော်ကတ်တွေးရုပ်လေးပေါ့နော်ကျွန်တော်မိုက်ခရက်ရုပ်လေးပေါ့ကျွန်တော်ထဲမှာဓာတ်ပုံလေးတစ်ပုံကျွန်တော်ယူလိုက်မယ်ပေါ့နော်။โอเคအဲယူပြီးတော့မိတ်ဆွေတို့ကကျွန်တော်ရဲ့ဓာတ်ပုံကဒါလေးတော့အဲစတူရန်ပေါ့နော်အဲ့လိုမျိုးမဟုတ်တဲ့ဖြစ်တဲ့အတွက်ကျွန်တော်ကအဲဒီမျိုးလေးကိုတက်ကျင်
lap map ပြီးသွားတဲ့အခါမှာအခုဆိုရင်ဒါ upload photo ဆိုပြီးဒါဆက်စပ်ပို့လေးပြသွားတယ်အဲ့ဒီနောက်မှာကျွန်တော် create channel လေးနှိပ်တော့မယ်ပေါ့နော်ကြည့်အိုကေအဲ့လိုမျိုးနှိပ်လိုက်တယ်နှိပ်လိုက်မယ်ပေါ့နော်ကြည့်ဟုတ်ကဲ့ဆိုတော့ကျွန်တော်ဒီမှာ idk youtube channel ဆိုပြီးတော့ create channel ဖြစ်သွားပြီကျွန်တော် reference လေး check လောက်ဆွဲကြည့်နော်ကြည့်ဟုတ်ကဲ့ပါ ကြည့်ဆိုတော့ကျွန်တော်ဒီမှာ idk youtube channel ဒီမှာကျွန်တော် logo နဲ့စပြီးတော့ youtube channel တွေ ထောင်ပြီးတော့ YouTube channel လေးနှိပ်တော့မယ်ပေါ့နော်။ကြည့်ဟုတ်ကဲ့ပါ။အဲဒါကတော့ကျွန်တော်တို့YouTube channel ထောင်တဲ့နေ့ဖြစ်ပါတယ်။โอเคကျွန်တော်ပထမဆုံးဒီ video ရဲ့အစမှာ YouTube channel ထောင်ပြီးတော့ video တင်ရပတ်စံရတယ်လို့ပြောခဲ့တယ်ပေါ့နော်။ဒါလေးကိုကျွန်တော်အကြံပေးပြောပြပေးမယ်။ဒါဘာလဲဆိုတော့ပေါ့နော်ကျွန်တော်တို့ YouTube ကနေပြီးမှအဲကျွန်တော်တို့ဒီ YouTube creator video creator တွေပေါ့နော်ကျွန်တော်တို့ YouTube မှာ YouTube chann
ကျွန်တော်တို့ကစပြီးတော့ပတ်စံရအောင်ရှောက်လို့ရပြီပေါ့နော်အဲဆိုတော့အလိုအပ်တာကတော့YouTube channel လေးလိုအပ်မယ်ဗီဒီယိုလေးတွေပြင်ရမယ်ပြီးရင်ကျွန်တော်တို့subscriber ကိုယ့်ရဲ့YouTube channel ကို subscribe လုပ်ကြတဲ့subscriber 1000ပြရမယ်အဲပြီးရင်ကျွန်တော်တို့ဗီဒီယိုလေးတွေကိုကြည့်တဲ့ကြားချင်းနိုင်ပေါင်း4000ရှိရဒါလေးတွေတည်သွားပြီဆိုရင်တော့ကျွန်တော်တို့ကYouTube ကိုပတ်စံရအောင်ရှောက်ဖို့အတွက်ကျွန်တော်တို့ကပတ်စ